ူသွားကျင်တာရော့လေဒီခါလေးကျရင်သူတို့တောက်ဆိုလာတစ်မျိုးဖြစ်နေတဲ့အခါမှာမလုံးလို့လည်းမရဘူးဗျာအောက်မှာလည်းဝုန်းဖြစ်နေပြီဆိုတော့အဲ့လိုလုံးလုံးပြီးရအဲ့လိုအခါမှာကျတော့မပါဝင်မလဲလုံးနေရအဲ့ဒါကြီးကြီးကြားလာတော့ကျွန်တော်မှလေကျင်းထဲမှာအဆိုင်ကြီးတွေဖြစ်တယ်ကိုမလုံးချင်တာကြီးကိုလုံးနေရတာကြီးမကောင်းဘူးဗျာအဲ့ဒါကြီးမွန်းကျက်လာပြီးတော့ကျွန်တော်ဆိုတာကိုပျောက်သွားတယ်ကျွန်တော်ကိုကျွန်တော်ဘာမှန်းကိုကျွန်တော်မသိတာငါဘာလဲဆိုတဲ့အဖြစ်ကိုတော့ပြန်ရှာတော့ချင်းနေကုန်းတော့ဟိုကြိုက်ကြတာကြီးပဲဒါပေမဲ့ပရိသတ်ကဒီတိုးတယ်မတိုးတယ်ဟာဘာမှမူတည်တာဘောနော်ဒီခါလေးကြရင်အဲ့ဒါကြီးကခံမဲကခက်ပါတယ်ကျွန်တော်တို့အရန်ကြိုက်နေပြီဒီသချင်းတဲ့ပုံကိုသိရမလားဒီ music band နေတဲ့သူတွေရောကျွန်တော်အကုန်လုံးကြိုက်နေပြီဆိုရင်အပြင်ရောက်သွားရင်အဲ့ဒီချင်းကမပေါက်တော့တာများတယ်ဟောကျွန်တော်တို့မကြိုက်တော့ဘူးပယ်မယ်ဆိုတဲ့သချင်းတွေဆိုဒီခါလေးသူတို့ကြိုက်ရင်ကြိုက်သွားတာပဲအဲ့တော့ခံမဲကတော့ခက်ပါတယ်ကိုလုံးစရာရှိတဲ့အလုပ်ကိုကိုဆက်လုပ်နေဖို့ပဲလိုပါတယ်။အပေါက်ချင်းမပေါက်ချင်းတွေကိုထည့်မတွက်ဖဲနဲ့ကိုဝါသနာပါတဲ့လမ်းကြောင်းကိုရှောက်နေဖို့ပဲလိုတယ်။ချိန်တိုင်းတော့သူ့အောင်ဖြစ်ချိန်တိုင်းတော့ဖြစ်လာမှာပဲ။ကိုခံရတဲ့ပုံမှာပဲမူတည်ပါတယ်။ကိုကလွမြောက်တယ်လို့ခံယူရင်လွမြောက်တာပဲ။အဲ့တော့ကျွန်တော်ကလွမြောက်အောင်မနေရဗျာအဲ့လိုမျိုး။နောက်ဆုံးအရင်တော့ဆိုအရန်ဖြေရတယ်ဗျာ။ဟိုကမလုံးနဲ့ဒီဟာမလုံးနဲ့။ဟာဟိုကမကောင်းဒီဟာမကောင်း။အခုနောက်ပိုင်းတော့ဟိုအဲ့တော့ကျွန်တော်တို့ကအဲ့ဒါတွေကိုချုပ်တိုင်းလိုက်ချုပ်တီးထားရတာများတဲ့အခါကျွန်တော်တို့ကြတော့လေဘာတွေဖြစ်လာလဲဆိုတော့ကျွန်တော်တို့တွေအပြင်ကိုကျွန်တော်တို့ပွင့်မထွက်ကြတော့ဘူးဗျာကျွန်တော်တို့မှအလိုအချုပ်အချာမိနေတယ်လို့ခံစားလာတာအဲ့တော့ဘာမှအတွေးခေါ်ရရောအစမလက်ဆက်တော့ပိတ်သွားတယ်ဆိုလားနောက်ဆုံးကိုကြိုက်တာပဲကိုလုပ်တယ်ဒါပေမဲ့ဟိုကိုကြိုက်တာကိုလုပ်တယ်ဆိုရင်လည်းဟိုဟိုဟာစီးတခုတော့ရှိတာပေါ့နော်သူများဘာမှဖောင်းမဖြစ်ဘူးပဲသူများဘာမယုံမှာဘူးသူများမထိကြိုက်သေးပြီပေါ့နော်အဲ့ဒါအဲ့ထဲမှာအဲ့ဒါနဲ့ချိန်ပြီးတော့ပဲကျွန်တော်ခုနကမှကျွန်တော်ကြိုက်တာကျွန်တော်လုံးဖြစ်တယ်ဗျာဟုတ်အရင်တော့ကျွန်တော်ကိုမကြိုက်တာလေလို့ပြောလုပ်ခဲ့ရအောင်ဟိုလောကတော့ခါလီမှာကျတော့ဟိုစင်မမာတောင်းကြတယ်ဗောနော်တချင်းတွေပါတယ်ကြတယ်ခါလီကျရင်ကိုဟိုဟာဗောနော်ခါလီကျကိုနဲ့အဆက်တဲ့ဟာမျိုးဗာမဲ့သူတို့နဲ့အတချင်းကိုသူတို့အသားကြတိနေကြယူဗောနော်အတချင်းနဲ့လည်းအတိမတ်ပြုတ်ခဲ့ရတယ်ဆိုတာမျိုးခါကျတော့ကိုသွားကျင်တာရော့လေခါလီကျရင်သူတို့တောက်ဆိုတာတစ်မျိုးဖြစ်နေတဲ့အခါမှာမလုံးလို့လည်းမရဘူးဗျာအောက်မှာလည်းဝုန်းဖြစ်နေပြီဆိုတော့အဲ့လိုလုံးလုံးပြီးရအဲ့လိုအခါမျိုးမှာကျတော့မပါဝင်မလဲလုံးနေရတယ်အဲ့ဒါကြီးကြီးကြားလာတော့ကျွန်တော်မှလေကျင်းထဲမှာအဆိုင်ကြီးတွေဖြစ်တယ်ကိုမလုံးချင်တာကြီးကိုလုံးနေရတာကြီးမကောင်းဘူးညအဲ့ဒါကြီးကိုလို့ဆိုလို့ရင်ကျွန်တော်တို့ပရိသတ်တွေဒါတော်တော်များသိတာကိုမမကအရေးချိုးဟုတ်တယ်ဟုတ်တယ်ဟုတ်ကဲ့အဲ့ဒါကြီးကျွန်တော်လက်ထဲကိုပြောရဆိုလို့ရှိရင်တော့ကျွန်တော်တို့ဆိုရင်မဆိုသေးခြင်းဘူးပေါ့ဒါပေမဲ့ public ကတော့ဟုတ်တယ် public ကတော့အဲ့ဒါမှမပါရင်ပွဲရမပြီးဘူးအိမ်လည်းမပြန်အောင်အဲ့ဒါမှမဆိုဝင်လေအဲ့လိုဖြစ်သွားတာဟုတ်အဲ့တော့ခုနောက်ပိုင်းပွဲတွေခုနောက်ပိုင်းတော့ပြောရသိတော့ဆိုပြပါဘူးပွဲတွေလည်းဟုတ်ကဲ့ဗျာနေနေပဲနေနေတပတ်ဆိုတာဆိုတော့အဲ့လိုမျိုးကြာရင်ဆိုပြသေးလားကိုကိုလိုမျိုးပေါ့ဟာအဲ့ကတော့ရှင်းခေါ်ပါဘောပါလို့အဲ့လိုအဲ့လိုဖြစ်သွားတော့မဟုတ်ဒါအရန်ဟိုခါလေးကြာရင်ဟိုတချို့ပြောလို့ရတဲ့ပြိသက်ရှိတယ်အဲ့လိုမျိုးကြာရင်တော့ရတယ်မရတော့ဘူးအဲ့လိုမျိုးအရန်ဆိုးသွက်လာပြီဆိုရင်သူတို့လိုလိုက်ပေးရတာပေါ့သူတို့ပြောအောင်ထားပေးရတာပေါ့ဟုတ်အဲ့ဘွဲတွေဆက်နေတဲ့အချိန်တွေမှာကျတော့ဘာတွေဖြစ်ရရှိတယ်ဆိုတော့ကျွန်တော်တို့တခုလုံးတော့မယ်ဆိုဗျာအဲ့လိုမျိုးတဏျာန်တဏျာအတော်တော့မယ်ဖြစ်ရတွေဘာဖြစ်ရတွေရှိတယ်ဆိုရင်ကျွန်တော်တို့ဘွားလှုပ်လှုပ်ပြန်ဒီရလှုပ်လှုပ်ပြန်အဲ့လိုလိုက်ပြီးတော့တောက်လျှောက်ကြီးကိုတည်တယ်မလားလိုက်ပြီးတော့ပြောနေသူရှိတယ်ဗျာအဲ့လိုဒါလည်းဟိုလက်တလုံးမှာကျတော့အဲ့ဒီအချိန်မှာတော့ကျွန်တော်ဖြစ်နေတဲ့အချိန်မှာတချို့ပေါ်ပင်လိုက်တဲ့သူတွေလည်းရှိမယ်ဗျာလူအများကြီးရှိနေမယ်ဗျာအဲ့ဒီလူတွေကလည်းဝင်ပြီးတော့ဗျာဟိုဘာညာလျှောက်ပြောရင်လည်းပြောနေမယ်အဲ့လိုအချိန်တွေမှာကျတော့ဟုတ်ကဲ့ဗျာကိုကလည်းဒီလောကအကြောင်းမသိတော့ဟုတ်ကဲ့ဗျာဟုတ်ကဲ့ပေါ့နော်ဟိုတချို့ဟာတွေကနားထောင်ရမှာပါတချို့ဟာတွေကြတော့မလိုအပ်တာတွေကြတော့လေထည့်မထားသေးဘူးနော်ကျွန်တော်အကုန်လုံးကိုထည့်ထားလိုက်တဲ့အခါမှာကျွန်တော်မှကြားလာတော့လေခုနကစကားပြောအကြောင်းထပ်တာမဟုတ်ဘူးကျွန်တော်ပိတ်ပြီးတော့လေကျွန်တော်နောက်ပိုင်းမွန်းကျက်လာပြီးတော့ကျွန်တော်ဆိုတာကိုပျောက်သွားတယ်ကျွန်တော်ကိုကျွန်တော်ဘာမှန်းကိုကျွန်တော်မသိတာငါဘာလဲဆိုတဲ့အဖြစ်ကိုတော့ပြန်ရှာရတော့တာမျိုးကျွန်တော်ကိုကျွန်တော်ပြန်ရှာတာဗျာကျွန်တော်ကိုကျွန်တော်ပျောက်သွားရတော့ကျွန်တော်ကဘာလဲကျွန်တော်ဖြစ်ချင်တာဘာလဲကျွန်တော်ဘယ်လိုသွားချင်တာလဲကျွန်တော်ကိုကျွန်တော်ပြန်ရှာတာပေါ့နော်အားကြောင့်မလို့ကျွန်တော်လိုင်းမော်လေးတိတ်မတုံးကိုကိုအဖြေပြန်ရှာငါဘာဖြစ်နေတာလဲငါဘာလုပ်နေတာလဲငါကဘာလဲဆိုတော့ပြန်ရှာလိုက်တာဟုတ်အဲ့တော့ခုပြန်တွေ့ပါလို့ကိုကိုပြန်တွေ့ပြီပြန်တွေ့ပြီကျွန်တော်လိုချင်တာလေးလုပ်တာဟုတ်ကူပြောတဲ့ဟာလေးတွေပေါ့နော်အဲ့ဟိုဘာဖြစ်သွားလဲဆိုတော့လေဟိုအရင်တော့ကဟိုကျွန်တော်ဟိုဖြိုးမြအောင်ဆိုတယ်မဖြစ်ခင်မှာအဂနီဆိုတဲ့အားပေးတဲ့ပရိသတ်တစုရှိတယ်အဲ့ပြိတဲ့တွေအကုန်လုံးကပျောက်သွားတာဗျာကျွန်တော်ဆိုတာပျောက်သွားတဲ့အတွက်အဲ့ဖြိုးမြောက်ဆိုတဲ့နေရာရောက်တဲ့အချိန်မှာအဲ့လူတွေကဖေတွေရောက်သွားမှလည်းမသိဘူးအဲ့တော့ကတကယ်အားပေးတဲ့လူတွေအများကြီးပဲလေယောက်ျားလေးတွေရှိတယ်တခြားကောင်တွေရှိတယ်အဲ့လိုမျိုးအဲ့လိုတွေပျောက်သွားလိုက်ပြီးတော့ကျွန်တော်လည်းသိပါတယ်ကျွန်တော်ငါဘာလဲပေါ့ငါဘာရောက်လုံတာလဲပေါ့နော်အဲ့တော့ကျွန်တော်ပျောက်ပြီးတော့အခုအဲ့ပြိတဲ့တွေနဲ့
ချိန်ဆက်မယ်ပေါ့ဗျာဟုတ်လားအဲ့တော့ဒါလိုမျိုးပုံမှန်လေးလေးမရရင်တော့အဲ့ကြရင်တော့ပြိဿအားတော့တော့ကြော့သွားမယ်နဲ့ဟုတ်တယ်ဗျာတကယ်ပြိဿအားတော့ဟုတ်တယ်နည်းနည်းတော့ရော့သွားထိုင်တာပေါ့တော့ဒါပေမဲ့လည်းကိုဘာဖြစ်နေတာလဲကိုဘယ်ဟာကိုကဘယ်ဟာကိုပျော်တယ်လဲကိုကိုပြန်လောက်ကကိုပျော်တာကိုလောက်ကမပျော်ဘဲနဲ့ပြိဿများပြီးတော့ကိုမပျော်နေတာကြီးကြော်လဲဘာလို့မှာကြာရင်ကိုပဲထိမှာလေး